မင်္ဂလာပါရှင်ဒီနေ့ပြပြပေးသွားမှာကတော့ခရုခွေပတ်တံလို့ဆွဲရမယ်ဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ်ဒီခရုခွေကတော့နော်အရန်ကိုအသုံးများပါတယ်အင်ဂျီချုပ်တဲ့အခါမှာအင်ဂျီမှာအလှဆင်တဲ့အခါမှာစကတ်တွေမှာပေါ့နော်အလှဆင်တဲ့အခါတွေမှာသုံးပါတယ်ခုဒီခုခရုခွေဘယ်လိုပတ်တံဆွဲရမယ်ဆိုတာကိုပြောပြပါမယ်ပထမဆုံးဒီဟောပေါ့နော်ဒီဟာကိုခေါက်ရိုးချိုးပေးလိုက်ပါမယ်ပြီးရင်တော့ဒီဟာကိုတစ်ခေါက်ပြန်ချိုးပေးပါမယ်ကနေပြီးတော့ညင်းဟောမတောင်းဆွဲပါမယ်ဒီဘက်ကရောနော်ဒီကနေပြီးတော့ဒီအမတ်ပေါ့နော်ဒီအမတ်ကနေပြီးတော့ဒီဘက်ကို5 cmဒီပါမယ်ပြီးတော့ဒီဘက်ကိုလည်း5 cmဒီပတ်လေးကို5 cm ယူပေးရပါမယ်ပတ်လေး5 cm နော်ပြီးတော့ဒီ5 cm အကုန်လုံးကိုပိုက်ပေးရပါမယ်နော်ဒီအမြင့်ကနေပြီးတော့3 cm ပေါ့နော်ဒီ3 cm ပေါ်တက်ပေးပါမယ်ပြီးရင်တော့ဒီကနေပြီးတော့ဒီ3 cm အတိုင်းကိုဒီဘက်ကိုဟိုခရုခွေပေါ့နော်အပြားကဘလောက်ယူချင်တာလဲ8 cm လား10 cm အပြားကနည်းအပြားပိုကြီးယူချင်တယ်ဆိုရင်ပိုပေါ့နော်ကိုဒီ8 cm ကို8 cm ယူပေးပါမယ်ဟိုအပြားပိုကြီးချင်တယ်ဆိုရင်10 စနစ်ယူပေးလို့ရပါတယ်နော်8 cm 10 cm ကိုအပြားကြီးရင်ကြီးချင်တယ်လို့ယူပေးလို့ရပါတယ်ဒီနော်ဒီကနေပြီးတော့ဒီစနစ်နေရာမှာဒီ8နေရာမှာဒီပါမယ်ဒီနော်ဒီဘက်ကိုလည်း8 cm ဆိုရင်ကို8 cm ပြားလို့ဆိုရင်8 cm ဒီဘက်ကိုလည်း8 cmဒီပြီးတော့ဒီအဝိုင်းကနေနော်ဒီအလေအဝိုင်းကနေပြီးတော့တောက်လျှောက်8 cm ယူပေးပါမယ်ဒီနော်ဒီကနေပြီးတော့8 cmဆိုရင်အခုကဒီအဝိုင်းကနေမဟုတ်တော့ဘူးဒီသူ့ရဲ့ဒီအမတ်ကနေ8 cm ယူပေးမယ်ပြီးရင်သူ့ရဲ့ဒီအမတ်ထိပ်ကနေပြီးတော့8 cm နော်ဒီထိပ်ကနေပြီးတော့8 cm ကိုလိုချင်တဲ့အကျယ်အတိုင်းယူပေးမယ်ဒီထိပ်ကနေပြီးတော့8 cm ယူပေးမယ်ပြီးတော့ဒီကနေပြီးတော့တောက်လျှောက်ဒီနော်ဒီဘက်ကနေလည်းထိပ်ကနေ8 cm တောက်လျှောက်ယူသွားပေးမယ်ဟိုဒီလောက်ကိုဆွဲပြမယ်ဒီကိုလိုချင်တဲ့လောက်ကိုဆက်ပြီးတော့ဆွဲပါလို့ရပါတယ်เนาะကိုကဒီခရုခွေကဟိုဒီနားလေးတင်ဒီခရုခွေကဘယ်လိုညက်ရမယ်ဆိုတာကိုပြပါမယ်เนาะဒီသူ့ရဲ့ဒီဆုံးထားတဲ့ဒီအမတ်ကနေပြီးတော့ဒီထိပ်ကနေပြီးတော့တောက်ချောင်းညက်သွားပါမယ်
နော်အခုဒီအဝိုက်ရပါပြီပြီးရင်နော်ဒီကနေပြီးတော့တောက်လျှောက်ဟိုပါချင်းစီပြန်ရပါမယ်ဒီပထမဆုံးဆွဲထားတဲ့ဒီအဝိုင်းက5 cm ပတ်တဲ့အဝိုင်းကညှက်ထုတ်လိုက်ရပါမယ်လို့ပြအဝိုင်းရပါတယ်ခုဒီဒီဟာကိုကြတော့ဘယ်လိုဒီဇိုင်းတွေဖော်လို့ရမလဲဆိုတာကိုပြပေးသွားပါမယ်နော်ဒီအင်ဂျီဒီဇိုင်းပေါ့နော်ဒီမှာကြည့်ဒီအဖက်ပေါ့ဒီပခုံးမှာနော်ဒီပခုံးကနေဒီကနေပြီးတော့တောက်လျှောက်အဖက်ကိုတောက်လျှောက်ဒီလိုဝိုက်လေးကိုတောက်လျှောက်ပခုံးကနေတောက်လျှောက်ယူပေးလို့ရတယ်နော်ဒီလိုအင်ဂျီဒီဇိုင်းတွေကိုယူပေးလို့ရတယ်ပြီးတော့ဒီမှာစကတ်တွေမှာပေါ့နော်စကတ်တွေမှာလည်းဒီလိုအတွန်းအသက်တွေဒီလိုပုံစံလိုလည်းယူပေးလို့ရပါတယ်ပြီးနော်ဒီအဝိုင်းလေးကိုပုံစံမျိုးဖော်ပေးလို့ရပါတယ်ဒီလိုအပွင့်တွေလည်းယူပေးလို့ရပါတယ် Hello! Thank you for watching my video. To support me, just like the video and subscribe to my channel. Also, if you activate the notification bell, you will be notified every time a new video come out. Bye! See you on next video.